မင်္ဂလာပါ TRV Synchronizing ကို electrical ဘိုင်းတို့အခုမြောက်ဗီဒီယိုဖြစ်ပါတယ်ဒီဗီဒီယိုမှာတော့ generator parallel operation နဲ့ chain over အကြောင်းကိုပြောပြသွားမှာဖြစ်ပါတယ်ဒီအကြောင်းကိုရှင်းပြတဲ့အခါမှာကျွန်တော်တို့ကခေါင်းစဉ်6ခုနဲ့ပြောပြသွားမှာဖြစ်ပါတယ်နံပါတ်1ကတော့ parallel operation ဆိုတာပါလဲနံပါတ်2ကဘာဖြစ်လို့ generator တွေ parallel operation လုပ်ဖို့လိုအပ်တာလဲနံပါတ်3ကအဲ့လို parallel operation လုပ်တဲ့အခါမှာဘယ်အချက်တွေအားမရှိမဖြစ်လိုအပ်တယ်လဲနောက်တစ်ခါ synchronizing လုပ်တယ်ဆိုတာဘာလဲနောက်တစ်ခါ load sharing လုပ်တယ်ဆိုတာဘာလဲပြီးရခါကျတော့ generator တစ်လုံးကနေတစ်လုံးဘယ်လိုပြောင်းလဲ chain over operation ပေါ့နော်အဲ့ဒီဟာတွေကိုပြောပြသွားမှာဖြစ်ပါတယ်ပရမဆုံး parallel operation ဆိုတာဘာလဲပြောပြပါမယ်ကျွန်တော်တို့က circuit တွေမှာ series နဲ့ parallel ဆိုပြီးတော့ circuit နှစ်မျိုးရှိပါတယ်အခုပြတဲ့ပုံကတော့ series circuit ပါဒီမှာ resistor သုံးလုံးကို series ထည့်ထားတာတွေ့ပါလိမ့်မယ် resistor တွေဆိုတာတနည်းအားဖြင့်တော့ load တွေကိုလည်းကိုးစားပြုပါတယ်ဒါတနည်းအားဖြင့်တော့ load သုံးခုကို series ထည့်ထားတာပါအဲ series ဆိုတာဘာလဲလို့မေးလို့ရှိရင်ဒီ power source ကလာတဲ့ကြိုးတစ်ချောင်းနဲ့အား load တစ်ခုကိုဝင်နေဝင်ပြီးလို့ရှိရင်သူကနေကျွန်တော်တို့ပြန်ထွက်တယ်ပြန်ရပြီလို့ရှိရင်နောက်လို့တစ်ခုပြန်ဝင်တယ်ဝင်ပြီလို့ရှိရင်သူကပြန်ထွက်တယ်ပြန်ရပြီရင်တစ်ခါပြန်ဝင်တယ်ဒီရပါပဲเนาะသူကပြောချင်တာတော့ကျွန်တော်တို့ power source ကနေထွက်လာတဲ့ကြိုးဟာ branch ခွဲထားခြင်းမရှိပါဘူးတစ်ချောင်းနဲ့ပဲ load တွေကိုဒီမှာအစင်တိုင်းစီဝါတာပေါ့เนาะ load 1 load 2 load 3ဆိုပြီးတစ်ခုပြီးတစ်ခုအစင်တိုင်းစီဝါတယ်အဲ့ဒါကိုကျွန်တော်တို့က series circuit လို့ခေါ်ပါတယ်ဒီဘက်ပြတဲ့ပုံကတော့ parallel circuit ပါဒီမှာကြည့်မယ်ဆိုရင်ဒီမှာလဲကျွန်တော်တို့က R1 R2 R3 ဆိုပြီးတော့လုပ်သုံးမျိုးရှိပါတယ်။ဒါပေမဲ့ကျွန်တော်တို့ power source ကနေဒီမှာထွက်လာတဲ့ကြိုးက R1 ကိုဝင်နေတပြိုင်တည်းမှာပဲကြိုးခွဲသွားပြီးတော့ R2 လည်းဝင်နေတပြိုင်တည်းမှာပဲကျွန်တော်တို့က branch ထွက်ခွဲပြီးတော့ R3 လည်းဝင်ပါတယ်။အဲ့တော့ R1 ကပြန်ထွက်လာတဲ့ကြိုး R2 ကပြန်ထွက်လာတဲ့ကြိုး R3 ကပြန်ထွက်လာတဲ့ကြိုးဒီကြိုးတွေကဒါပြန်ပေါင်းပြီးတော့ဒီမှာဘာမှဆုဆဲပြန်လာတာပေါ့နော်ဒါကတော့ကျွန်တော်တို့ DC စမ်းကိန်းဖြစ်တဲ့အတွက်ကြောင့်ကျိုးနှစ်ချောင်းမှကျွန်တော်တွေးမှာပေါ့နော်အဲ့လိုမျိုးသူက branch ကြီးခွဲပြီးတော့ load တစ်ခုချင်းစီကိုသူကတပြိုင်နဲ့ဝင်လာတယ်ဗျဒါကိုကြတော့ကျွန်တော်တို့က parallel circuit လို့ခေါ်ပါတယ်နော်ဒါလေးတွေကအခြေခံမှာတည်ပြီးသားတွေလည်းဖြစ်မှာပါနော်အဲ့တော့အခုပြခဲ့တဲ့ပုံတွေက load တွေကိုကျွန်တော်တို့က series နဲ့ parallel ချိန်ထားတဲ့ပုံတွေဖြစ်ပါတယ်ကျွန်တော်တို့ကနော်လုံးမဟုတ်ပဲနဲ့ကျွန်တော်တို့ power source ရှိပါတယ်ဥမာအဖြစ်တကယ်တစ်လုံးဆိုတော့အဲ့တကယ်တစ်လုံးက2 volt ရှိတယ် 1 ampere ရှိတယ်နော်အဲ့တကယ်တစ်လုံးကိုကျွန်တော်တို့ power source ပေါ့အဲ့ power source ကိုကျွန်တော်တို့က series ချိန်လိုက်မယ်ဆိုလို့ရှိရင်ကျွန်တော်တို့ဘယ်လိုဖြစ်မလဲနော် parallel ချိန်လိုက်မယ်ဆိုရင်ဘယ်လိုဖြစ်မလဲနော်အဲ့ဒါကိုကျွန်တော်ကြည့်အောင်ဒါကကျွန်တော်တို့ power source ဖြစ်တဲ့တကယ်5လုံးကို parallel ချိန်ထားတာပါနော်parallel ချိန်တဲ့ဆိုတဲ့အတိုင်းပဲသူကတကယ်လုံးကြီးကနေထွက်လာတဲ့ကြိုးတွေပေါ့နော်။ဒါ branch တစ်ခုချင်းစီကနေသူကထွက်လာတယ်။ထွက်လာပြီးတော့ဒါကျွန်တော်တို့ main line နဲ့ဝင်လာပါတယ်ဗျ။နော်။အဲလိုပဲဒါကျွန်တော်တို့ဒီ negative ဘက်ကဆိုလို့ရှိရင်လည်းတစ်ခုချင်းထွက်လာတယ်။ထွက်လာပြီးတော့ negative ကိုဝင်လာတယ်ဒီမှာ branch ကြီး power source ကြီးတလောက်သူကခွဲသွားတယ်နော်။ဒါကျွန်တော်တို့ power source ကို parallel ချိန်ထားလိုက်တာပါ။အဲလိုချိန်တဲ့လို့ရှိရင်ကျွန်တော်တို့လုတ်တွေမှာချိန်တော့ဟာလုတ်နဲ့ပတ်သက်တဲ့အကျိုးဆက်တွေရှိတယ်အဲ့ဒီလိုပဲကျွန်တော်တို့ power source ကိုချိန်လိုက်တဲ့အခါမှာလည်း power source နဲ့ပတ်သက်တဲ့ parallel circuit ပေါ့နော်အဲ့ဒီသူ့ရဲ့ effect တွေရှိပါတယ်အဲ့ဒါဘာဖြစ်သွားလဲဆိုလို့ရှိရင်သူဟာတကယ်တစ်လုံးချင်းစီမှာရှိတဲ့ငူမူရင်းဖြစ်တဲ့ပို့အားပေါ့နော်တူပို့အဲ့ဒီတူပို့ကမပြောင်းပါဘူးကျွန်တော်တကယ်တစ်လုံးစီကနေ 1 ampere ထုတ်ပေးနိုင်တယ်ဆိုလို့ရှိရင်ဒါကျွန်တော်တို့ဒီမှာ5လုံးချက်လိုက်တဲ့တွေကသူက5 ampere ဖြစ်သွားပါတယ်အထူးခြားချက်ကတော့အဲ့လို parallel ချိန်တဲ့အတွက် the same voltage more ampere ပါသူကငူရင်းရှိတဲ့ဘွားအတိုင်းပါပဲပြီးလို့ရှိရင်သူက ampere ပို့ပြီးတော့များလာတာပါကဲဒါဆိုကျွန်တော်တို့ series ချိန်တာကြည့်အောင်เนาะ series ချိန်တဲ့အခါကျရင်တော့ဒီပုံဖြစ်သွားပါမယ်ခုနကကျွန်တော်တို့ပြောခဲ့သလိုပဲကျိုးတစ်ချောင်းနဲ့เนาะ branch ခွဲသွားခြင်းမရှိပါဘူးကျိုးတစ်ချောင်းနဲ့ရှိပါတယ်အဲ့ဒီကောင်တွေကတစ်ခုပြီးတစ်ခုတစ်ခုပြီးတစ်ခုတစ်ခုပြီးတစ်ခုဝင်ပြီးတော့ဒါနောက်ဆုံးကျမှပြန်ထွက်လာတာအဲ့လိုခြေလိုက်ခြင်းအပြင်သူကဗာများလာလဲဆိုရင်တကယ်တလုံးစီမှာသူကနှစ်ဖို့ရှိတဲ့အတွက်ကြောင့်ငါးလုံးခြေလိုက်လို့ရှိရင်သူကပူဝါများလာတယ်ဗျဒါပေမဲ့သူကအမ်ပီယာကြတော့ the same ampere ပဲဖြစ်ပါတယ်ဒါကြောင့်မို့လို့ကျွန်တော်တို့က parallel မှာ same voltage more ampere ပါ series မှာကြတော့ကျွန်တော်တို့က the same ampere more voltage ပါပူဝါပူများလာပါတယ်နော်ဒီမှာ parallel ခြေလို့ရှိရင်တော့ ampere ပူများလာပါတယ်ဒါကျွန်တော်တို့
power source ကို CD နဲ့ parallel ချိန်လိုက်လို့ရှိရင်ပြောင်းလဲသွားတဲ့အခြေအနေကိုပြောပြတာဖြစ်ပါတယ် parallel operation အကြောင်းကိုဆက်ပြီးတော့ပြောပြပါမယ်ဒါ power source ကို parallel ချိန်ထားတာပါရှေ့မှာပြခဲ့တဲ့ပုံပါပဲဒီပုံကိုကျွန်တော်တို့ကဒီလိုလေးပြန်ဆွဲရင်လည်းအတူတူပါပဲဒီမှာလည်းအဲ့လိုပါပဲ battery ရဲ့ pose ကထွက်လာတဲ့ကြိုးလေးက pose line နဲ့ဝင်တယ်နော်ဒီမှာ negative ကထွက်လာတဲ့ကြိုးက negative line နဲ့ဝင်တယ်ဒီပုံကိုကျွန်တော်တို့ကဒီပုံစံတိုင်းပြန်ဆွဲထားရင်လည်းဒါ parallel ပါပဲနော်မျက်စိထဲမှာမြင်အောင်လို့လေအဲ parallel ပါပဲအဲ့တော့ဒီ parallel လည်းခုနကလိုပဲတကယ်တလုံးစီမှာတူဖို့ရှိတယ် 1A ရှိတယ် parallel ဆွဲလိုက်တော့ကြောင့်ပူအားမပြောင်းဘူး ampere များလာပါတယ်နော်ဒါ power source ကို parallel တွဲလိုက်လို့ရှိရင်ဖြစ်လာမယ်အခြေအနေပါပြောပြီးဆက်ပြီးတော့ကျွန်တော်တို့က generator တွေက parallel operation ဘာဖြစ်လို့လိုရလဲဆိုတော့ပြောပြပါမယ်ဒါ generator နဲ့ main switch ပုံနဲ့ load တွေနဲ့ချိတ်ဆက်ထားတဲ့ပုံကိုပြပါတယ်ဒီမှာ generator တစ်လုံးနဲ့ bus bar ကိုချိတ်ထားပါသေးတယ်ဒီကောင်လေးမချိတ်ထားသေးပါဘူးအဲ့တော့ generator တစ်လုံးနဲ့ရနေပြီးတော့ bus bar ကို power ပေးထားတယ်သူပေးတာက440ဗို2000 ampere 2000 ampere ပေါ့နော်440ဗို2000 ampere ပေးထားတယ်အခုလောလောဆယ်မှာဒါကျွန်တော်တို့ဒီမှာလုံးနှစ်ခုပဲဒီကောင်နဲ့ချိန်ထားပါတယ်ဒီမှာ circuit breaker လေးတွေ on ထားတယ်ပေါ့ဗျာ on ထားတော့အစိမ်းလေးတွေဖြစ်နေပါတော့ဒါတွေကတော့ကျွန်တော်တို့မချိန်ရသေးဘူးသူလည်းမချိန်ရသေးဘူးအဲ့တော့ဒီလုံးတွေကလည်းလေကျွန်တော်တို့440 motor တွေပဲပေါ့နော် 440 motor တွေပဲတခြား motor တော့ဒီမှာလာတက်လို့မရဘူးဘာကြောင့်လဲဆိုတော့ bus bar ကျွန်တော်တို့440ထုတ်ပေးနေတာဖြစ်လို့ကြောင့်440ပဲလာရမယ်အဲ့တော့ကျွန်တော်တို့အဲလုံးနှစ်ခုစလုံးက440ပဲဒါမဲ့ဒီကောက်မှာကျွန်တော်တို့ ampere ကျွန်တော်တို့1500ရှိတယ်ဒီကောက်မှာကျွန်တော်တို့900ရှိတယ်ဆိုရင်ဒါနှစ်ခုပေါင်း2000ပေါ့နော်အဲ့တော့ကျွန်တော်တို့ဒီ power loss တွေဘာတွေခဏမေ့ထားမယ်440ဗို့နဲ့2000 ampere ထုတ်ပေးနေတယ်ထုတ်ပေးနေတဲ့အတွက်ကြောင့်အဲ့ဒီ power ကိုကျွန်တော်တို့ဒီမှာ440 motor နှလုံးစုစုပေါင်း2000 ampere ကျွန်တော်တို့သုံးနေတယ်ဗျအဲ့လိုသုံးနေတဲ့အချိန်မှာဒါကျွန်တော်တို့ okay ပဲနော်ပေးနေတဲ့ power နဲ့သုံးနေတဲ့လုံနဲ့အဲ့ဒါကျွန်တော်တို့မျှနေတာပေါ့နော် power loss တွေပါတယ်တော့ကျွန်တော်ပြောခဲ့ပြီเนาะခဏမိတာပါအဲဒါဆိုရင်ကျွန်တော်တို့ကအဲ့လိုသုံးနေရနေပြီးတော့အခုဒီ motor တစ်လုံးကထပ်ပြီးတော့တိုးလာမှာဗျာဒီလုံးတစ်ခုကတက်တိုးလာနော်အဲဒီလုံးနဲ့ဒီလုံးနဲ့ထပ်ပြီးတော့တိုးလာမှာပေါ့အဲ့လိုတိုးလာလို့ရှိရင်ဒါကျွန်တော်တို့ကသူတို့ကဘိုးအားမများဘူးနော်ဒီကောင်တွေလည်း440ပဲဒီကောင်လည်းဘိုးပဲဘိုးအားလည်းမများတော့ပြောင်းလည်းမပြောင်းပါဘူးနော်အဲဒါပေမဲ့သူတို့တလုံးတိုးလိုက်တယ်တလုံးတိုးလိုက်တိုင်းမှာသူက ampere တိုးလာတာဗျာအဲ့တော့သူက more electrical လို့ဖြစ်လာလို့ရှိရင်မဖြစ်လာလဲဆိုတော့ more ampere ပေါ့နော် ampere များများလာအဲ့အဲ့ ampere များလာတာကိုကျွန်တော်တို့ကထပ်တိုးပေးဖို့လိုတယ်နော်အဲ့လိုထပ်တိုးပေးဖို့ဆိုရင်ရှိမှပြောခဲ့တဲ့အတိုင်းပဲ parallel တွဲမှသာနဲ့ကျွန်တော်တို့ကပူအားမပြောင်းမဲနဲ့ ampere တိုးလာမှာလေအဲ့တော့ကျွန်တော်တို့ကနောက်ထပ်ဒီ generator တလုံးကိုတိုးလာတဲ့ ampere ကိုကာမိအောင်ပေါ့နော်နောက်ထပ်ကျွန်တော်တို့ကဒီ power distribution system နဲ့တနည်းအားဖြင့်ပြောမှဆိုရင်main bus ဘာကြီးတဲ့ကိုကျွန်တော်တို့ကနောက်ထပ် ampere 2000ထပ်ထည့်ပေးလိုက်ဖို့လိုတယ်เนาะ။ဘာကြောင့်လဲဆိုတော့ဒီတော့မှကျွန်တော်တို့ဒီမှာampere ကသူတို့များလာတဲ့ ampere ကိုထမ်းနိုင်မှာပေါ့เนาะ။များလာတဲ့ ampere ကျွန်တော်တို့ထမ်းနိုင်မယ်။ဒါကြောင့်ကျွန်တော်တို့ကဒီလိုတွဲဖို့လိုတယ်။ CD ကျွန်တော်တို့ဒီမှာသွားတွဲလို့မရဘူးပြ။เนาะ CD တွဲလိုက်လို့ရှိရင်ဘာဖြစ်လာမှာလဲဆိုတော့ရှေ့မှာကျွန်တော်ပြောခဲ့သလိုပဲသူကဘိုးအားများလာမယ် ampere သစင်း ampere ဖြစ်သွားမယ်။အဲ့ဒါဒါကလိုမှအဆင်မပြေဘူးเนาะ။ motor တွေများလာခြင်းဒီတနည်းအားဖြင့် electrical လုပ်တွေများလာခြင်းဒီကျွန်တော်တို့ပိုအားပြောင်းလဲသွားတာမဟုတ်ပါဘူးသူတို့သုံးနေတဲ့ ampere တွေပဲများလာတာဒါကြောင့်ကျွန်တော်တို့ကဒီလို parallel တွဲပြလို့ရတယ်ဒါဆိုရင်နောက်ထပ်လုပ်ကလည်းဒီမှာထပ်ချိတ်လိုက်ပြီနော်မနိုင်တော့ဘူးမနိုင်တော့ဘူးဆိုလို့ရှိရင်ဒါကျွန်တော်တို့ကဒီကောင်ကိုထပ်ပြီးတော့တိုးပေးရမှာပေါ့နော်အဲအဲ့ဒါကျွန်တော်တို့ parallel operation လုပ်တယ်ဆိုတာဒါပါပဲအဲ့တော့ parallel operation ကိုကျွန်တော်တို့ဒီတကယ်ပုံလေးနဲ့လေကျွန်တော်ပြန်ရှင်းကြည့်အောင်ဗျာနော်သူကလည်းဒီမှာအဲသူ positive ကနေပေါ့နော် positive line ကနေဒါကျွန်တော်တို့ဒီထဲကိုဝင်တယ်ဒီမှာ negative line ကနေကျွန်တော်ဒီထဲဝင်တယ်ပေါ့နော်သူကနေထွက်လာတာသူသက်ဆိုင်ရာ line နဲ့ဝင်တယ်ဒီမှာတော့ကျွန်တော်နှစ်ကြိုးပဲရှိတာပေါ့နော်နှစ်ကြိုးပဲရှိတဲ့အတွက်ကြောင့်ဒါနှစ်ကြိုးစီကိုတီးကြစီဒီလို power source တစ်ခုစီစဉ်ထွက်လာပြီးတော့ဝင်သွားတယ်ဗျာနော်ကဲဟုတ်ပြီအဲ့ဒီပုံလေးနဲ့ဒီပုံလေးနဲ့အတူတူပဲဗျာနော်ဒီမှာကသူက3 phase ရှိတယ်3ကြိုးထွက်လာတယ်ထွက်လာတော့သူ့စီကအနီကြိုးကကျွန်တော်ဒီမှာအနီ bus bar ထဲကိုဝင်တယ်လေအပြာကြိုးကအပြာ line နဲ့ဝင်တယ်စိန်ကြိုးကလည်းအစိမ့်လိုင်းဝင်ဒီကောင်လည်းအဲ့လိုပဲเนาะဒီကသူနဲ့သူနဲ့ဒီလိုချိတ်ဆက်နေခြင်းမရှိဘူးသူကသူဘတ်ဘားတဲ့ကိုပဲ branch ကိုခွဲပြီးတော့ဝင်သွားတယ်သူလည်းကျွန်တော်တို့အနီကြိုးကအနီထဲဝင်တယ်အပြာကြိုးကအပြာထဲဝင်တယ်စိန်ကြိုးကစိန်ကြိုးဝင်ဒါ parallel ပဲဗျာเนาะဒါ parallel တွဲထားတာเนาะကဲဟုတ်ပြီเนาะအဲ့လိုလေးမြင်ကြည့်မယ်ဆိုရင်ဒါကျွန်တော်တို့ parallel operation ဆိုတာအဓိကတော့ electrical load တွေများလာတဲ့အခါမှာသူတို့သုံးနေတဲ့ ampere များလာတယ်เนาะအဲ့များလာတဲ့ ampere ကိုကျွန်တော်တို့ကဘိုးအားမပြောင်းလဲပဲနဲ့ ampere ပဲတိုးပေးဖို့လိုတယ်အဲ့ဒါကြောင့်မို့ကျွန်တော်တို့က generator တွေကို parallel တိုးပေးဖို့လိုအပ်တာပါเนาะအသင်းမောမှာ
generator လုံးနဲ့လုံးမနိုင်တော့ဘူးเนาะအဲ့လိုမျိုးတွေခါကြရင်ကျွန်တော်တို့ဒီဒေါက်တာဂျန်ဒါတလုံးကိုပါရလယ်တွဲပြီးတော့မောင်းဝေးဖို့လိုတယ်เนาะလုံများလာတဲ့အတွက်ကြောင့်ပါပါဆိုစီတိုးပေးရတဲ့သဘောပါပဲเนาะဒါကြောင့်မို့ပါရလယ်မောင်းဝေးဖို့လိုတယ်ကဲဘီစပြီးတော့ကျွန်တော်တို့ကပါရလယ်မောင်းမဲ့ဆိုလို့ရှိရင်ပေါ့เนาะဘယ်လိုဟာတွေအဓိကလိုလဲမရှိမဖြစ်လေเนาะအဲ့လိုပါရလယ်တွဲပွဲဆိုလို့ရှိ
ဖြစ်နေတဲ့လျှက်စက်အခြေအနေနော်အဲဒီအခြေအနေအတိုင်းပဲကျွန်တော်တို့မောင်းလိုက်တဲ့ဂျန်နရေတာရဲ့ RFSV T phase ဆီရတယ်အထက်တူကျနေလို့တယ်နော်အဲဒီသုံးခုချိန်ကြီးတာကိုကျွန်တော်တို့က synchronizing လုပ်တယ်လို့ခေါ်တယ်ကဲဟုတ်ပြီကျွန်တော်တို့ဒီ running generator နဲ့ incoming generator ရဲ့ boost တွေ frequency တွေ phasing တွေကိုကျွန်တော်တို့ကချိန်ညှိရမှာဖြစ်တဲ့အတွက်ကြောင့်ဘယ်မှာသွားစစ်မလဲနော်ပြီးလို့ရှိရင်အဲ့ဒါတွေကိုတကယ်လို့မညီဘူးပေါ့မညီခဲ့ဘူးဆိုရင်ဥမာပိုးတွေမညီဘူးမညီခဲ့လို့ရှိရင်ဘယ်လိုချိန်မလဲဆိုတဲ့နော်ဘယ်မှာ adjust လုပ်မလဲဆိုတဲ့ဟာကိုကျွန်တော်ဆက်ပြီးတော့ပြောပြပါမယ်ကျွန်တော်တို့ရှေ့ကဗီဒီယိုတစ်ခုမှကျွန်တော်တို့ပြောထားခဲ့တာရှိပါတယ် main support ပေါ်မှာတက်ဆင်ထားတဲ့ instrument တွေဆိုတာလေအဲ့ instrument တွေမှာကျွန်တော်တို့မှတ်မိမယ်ဒီမှာနဲ့ပိုးရေမီတာတို့နော် frequency မီတာတို့ဒါတွေရှိပါတယ်ဗျပိုးအားကိုသိကျင်လို့ရှိရင်တက်ဆိုင်ရာ generator ရဲ့ပိုးမီတာမှာကျွန်တော်တို့ကြည့်ရပါမယ်ကြည့်လိုက်လို့ရှိလို့ရှိရင်เนาะကျွန်တော်တို့ကတကယ်လို့မညီဘူးပေါ့เนาะမညီဘူးဆိုလို့ရှိရင်တော့ကျွန်တော်တို့က voltage trim မှာเนาะ AVR cut ဒါတွေကြောင့်ကျွန်တော်တို့ဖြစ်နိုင်ပါတယ်เนาะအများအပြားတော့ AVR ဆိုတာသူ့နာမည်အတိုင်းပဲ auto voltage regulator ဖြစ်တဲ့အတွက်ကြောင့်ထွက်လာတဲ့ပိုးအားကိုအလိုလျောက်ချိန်မိသားဖြစ်ပါတယ်เนาะကဲနောက်တစ်ခုကကျွန်တော်တို့ frequency ပေါ့เนาะအဲ့ frequency ကိုတော့ကျွန်တော်တို့က frequency meter မှာကြည့်ရပါမယ်သက်ဆိုင် generator ရဲ့ frequency meter မှာကြည့်ရမယ်frequency ကိုအဓိကချိန်ညှိနေရတော့သူက governor ကနေချိန်ညှိထားတာပေါ့ engine sp မြန်လာလို့ရှိရင် frequency များလာတယ် engine sp ကနေသွားလို့ရှိရင် frequency ကကျတတ်ပါတယ်ဒါကြောင့်ကျွန်တော်တို့က governor control switch နဲ့သူ့ကိုထိန်းချုပ်ထားပါတယ်နော်နောက်တစ်ခုကကျွန်တော်တို့ခုနကပြောခဲ့တဲ့ phasing ပေါ့နော်အဲ့ phasing ကိုတော့ကြည့်ဖို့ဆိုလို့ရှိရင်ကျွန်တော်တို့က synchroscope မှာကြည့်ရပါတယ်နော် synchroscope ဒီဘာပြနေတာလဲဆိုလို့ရှိရင်ခုနကပြောသလိုပဲ running generator ရဲ့ phase နဲ့ incoming generator ရဲ့ phase ကိုသူကပြပေးနေတယ်နော် incoming generator ကနေနေတာလားနော်မြန်နေတာလားဒါကိုသူက running generator နဲ့ရှင်ပြီးတော့သူကပြပေးနေပါတယ်အဲ့တော့အကယ်၍ကျွန်တော်တို့ကနှီးတယ်မြန်တယ်ပေါ့နော်အဲ့လို phase မညီဘူးနော် phase မတူဘူးအဲ့လိုမျိုးဖြစ်နေလို့ရှိရင်ခုနက governor control switch နဲ့ပဲကျွန်တော်တို့ကချိန်ညှိရပါတယ်ဘိုးရီ frequency တွေ phasing တွေကိုကျွန်တော်တို့ကချိန်ညှိတာကို synchronizing လုပ်တယ်လို့ခေါ်ပါတယ်အဲ့လို synchronizing လုပ်တဲ့အခါမှာကျွန်တော်တို့က synchronizing method တွေဟာလေ auto နဲ့ manual နဲ့ဆိုပြီးကျွန်တော်တို့ကနှစ်မျိုးရှိပါတယ်နော် auto synchronizing နဲ့ manual synchronizing ကျွန်တော်တို့ဒီပုံကတော့ generator ရဲ့ panel ပေါ့ဗျာနော်အဲ့ဒီ panel မှာကျွန်တော်တို့ auto synchronizing လုပ်တဲ့ panel လေးတွေကိုပြတဲ့နေရာဖြစ်ပါတယ်နော်ဒီအကူနာပုံရဲ့အနီးကရိုက်ထားတဲ့အသေးစိတ်ပုံမှာဒီမှာတွေ့ပါလိမ့်မယ်နော်ဂျန်နရေတာကိုကျွန်တော်တို့က synchronizing လုပ်ကျင်တယ်ဆိုလို့ရှိရင်ပေါ့နော်ဂျန်နရေတာနှိုးပြီးသွားပြီနှိုးပြီးသွားလို့ရှိရင်ဒီမှာ run ဆိုတဲ့မီလုံးလေးကျွန်တော်တို့နင်းလာမှာပေါ့နော်အဲလင်းလာပြီးတော့ကျွန်တော်တို့ကအဲ synchronizing လုပ်ကျင်တယ်နော်ဒါဒီ synchronizing ဆိုတဲ့ button လေးကိုကျွန်တော်နှိပ်ပေးလိုက်ရုံပါပဲနော်တကယ်လို့ကျွန်တော်တို့ကဂျန်နရေတာဒီ fully auto ထားတယ်နော်ဒီ auto move မှာထားတယ်ဆိုလို့ရှိရင်ဒါကျွန်တော်ဂျန်နရေတာနှိုးလာမယ်ဟုတ်လားနဲ့ကျွန်တော်တို့ဒါမနှိပ်တာတော့မှပဲသူ auto synchronize ဖြစ်သွားမှာနော်ညီွားတယ်ခုနကပြောတဲ့ port တွေ frequency တွေနော် phasing တွေညီွားတယ်ဆိုတာဒါကျွန်တော် ACB ကပ်ပြီးတော့ ACB on သွားမှာပေါ့နော်ဒါကျွန်တော်တို့ auto synchronize လုပ်ပေးတဲ့ control panel လေးပါနော်ခုနကဂျန်နရေတာ main switch ဂျန်နရေတာ panel ဘုတ်ပုံမှာရှိပါကဲကျွန်တော်တို့ဒီအချိန်ကတ်ခဲ့ရပါနော်ဒီဂျန်နရေတာ parallel operation နဲ့ချိန်ညီပါအကြောင်းကိုနောက်ဗီဒီယိုတစ်ခုမှကျွန်တော်တို့ဆက်ပြီးတော့ရှင်းပြပါမယ်နောက်ဗီဒီယိုမှာပြန်ဆုံကြမယ်ကျေးဇူးတင်ပါတယ်